ဒီကူကတော့အိမ်ပေါ်ထဲမှာအန်မီယာရှိခဲ့မယ်အဲ့ဒီအန်မီကိုအခုလှေကားနေတက်ဆရာမလိုဘဲနဲ့အိမ်အောင်းနေပြီးတော့ပဲဖောက်ဝင်ပြီးတော့ဗျာအန်မီကိုအလဲလူကိုတက်တဲ့နေနောက်တစ်ခုကတော့အခုကျွန်တော်အရှိမမြင်သွေးရတဲ့ဒီအထဲတွေကိုတယောက်တည်းဝင်နေနေမိတ်ဆွေတို့မင်္ဂလာပါခင်ဗျာတရားရှိခဲ့မြန်နေကျိုးစလိုက်ပါတယ်ဒီနေ့ကတော့နီလန်းကတောင်းနေတော့ထိတ်ဆုံးမှပြောခဲ့တဲ့နှစ်နီးလ